အမေမင်္ဂလာပါခင်ဗျာ SDP Power ဆိုလန်တင်မာနေပြီးတော့လူကြီးမင်းတို့ကြိုဆိုပါရယ်ဒီလူကြီးမင်းတို့ကိုကျွန်တော်တို့ Power ဆိုလန်တင်မာရဲ့ရုံးမင်းမှာရှိတဲ့ဆိတ်ရွှေဘိုးတီပီကရက်အကြောင်းတိုင်းမှာ 3kW Hybrid Inverter ဆက်လေးကိုတက်စင်လာလို့လက်တွေ့မိတ်ဆက်ပြီးမှာဖြစ်ပါတယ်ဒီ Inverter ဆက်လေးရဲ့အားသာချက်တွေကပါလဲဆိုလာနဲ့ဘယ်လိုတွေသုံးလို့ရတယ်ပြီးတော့ဒီကျွန်တော်တို့လုံများတဲ့ Aircon တို့ရေမော်တာတို့အစားရှိရာတွေကိုဘယ်လိုတွေသုံးလို့ရလဲဆိုတော့လူကြီးမင်းတို့လက်တွေ့မိတ်ဆက်ပြီးမှာဖြစ်ပါတယ်ကျွန်တော်နဲ့အတူလိုက်ခဲ့ပါအောင်ခင်ဗျာဒါကတော့ကျွန်တော်တို့ power solar တင်မှာရုံးမင်းမှာရှိတဲ့ TP grid အစိတ်ရွှေဘူးကြောင်းလိုက်ပဲဖြစ်ပါတယ်ဒီဖုန်းကြီးကြောင်းမှာဆိုလို့ရှိရင်တော့ကျွန်တော် power solar တင်မှာနေပြီးတော့ solar 550 watt 4 jet 3 kW hybrid inverter 260 ampere tubular battery နှလုံးပေါ်မှာချိတ်ဆက်ပြီးတော့မှဖုန်းကြောင်းမှာရှိတဲ့စာတင်စာချကိုတော်တွေကိုစာချက်ဖို့အတွက်မီးအလင်းပေးထားတာပဲဖြစ်ပါတယ်โอเคဒီမှာဆိုလို့ရှိရင်เนาะចောင်းនីតង្កាအလုံးပေါင်း55ပါတီတီရှိပါတယ် priority property စာတွေကိုတင် जा နေတဲ့ចောင်းនីតង្កាတွေဖြစ်တဲ့အတွက်ဒီကျွန်တော်တို့ညဘက်မှာဆိုရင်စာတွေចက်ကြတာတွေရှိတယ်ဒီလက်ရှိဒီဖုန်းကြီးចောင်းမှာဆိုလို့ရှိရင် EPC မီလဲရတယ်မီးဆက်လဲရတယ် EPC မီကလည်းမှန်မှန်တဲ့အတီယုံမှာဒါ73စီတန်ဖို့ကလည်းမြင့်တက်လာတာဖြစ်တဲ့အတွက် solar စနစ်ကိုတုံးဖို့ဖုန်းဖုန်းကနေပြီးတော့ရွေးချယ်ခဲ့တာပဲဖြစ်ပါတယ်အကြောင်းကျွန်တော် power solar မြန်မာနဲ့ဆက်သွယ်ပြီးတော့မှကျွန်တော် power solar မြန်မာနေပြီးတော့တစ်ဖက်တစ်လမ်းနေပြီးတော့ဒါ installation ခါတွေရော service ခါတွေရောပြီးတော့ဒီတယူပို့ဆောင်ဈေးတွေရောပါဒါဖုံဖုံကျိုးဒါလှူဒန်းပေးခဲ့ပြီးနဲ့တက်ပေးခဲ့တာပဲဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ဒါတွေ့နေနေရတာ solar 550 watt mono hassle feature ပဲဖြစ်ပါတယ်တစ်ချက်ချင်းဒီမှာဆိုလို့ရှိရင်တော့ 73 ampere 49 volt ထွက်ရှိပါတယ် running နေတော့ဒါကျွန်တော်တန်းရပြီးတော့မှ light တိုင်းတော့ဒါ 25 yearly သုံးလို့ရမှာပဲဖြစ်ပါတယ်ဖုံကြီးကြောင့်ရတာအနည်းဆုံးဖြစ်တဲ့အပြင်လေတိုင်းတော့ရာသီဥတုတံမှာခံနိုင်အောင်လို့ကျွန်တော်ဒါ holiday England တွေကိုတခြားလေးတွက်ချက်ပြီးတော့မှတက်ဆင်ပေးခဲ့တာပဲဖြစ်ပါတယ် okay ဒီ solar panel ရဲ့အဆောင်ကတော့ 16 degree data ကျွန်တော်တို့စောင့်သားပါတယ်တစ်နှစ်ပတ်လုံးဒါနေအောင်ကြီးအကောင်းဆုံးရရှိနိုင်အောင်နဲ့ solar နေပြီးတော့ဒါ performance အကောင်းဆုံးလုပ်နိုင်အောင်လို့တခြားလေးတွက်ချက်ပြီးတော့မှတက်ဆင်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျ okay ဒါဒီကြောင်းမှာဒါကျွန်တော်တို့သုံးတာဒါတော့260 ampere tubular battery နှလုံးကိုဒါ series ချိတ်ဆက်ပြီးတော့တုံးတာဖြစ်ပါတယ် battery ရဲ့ voltage တွေ ampere တွေ heavy တွေ charging တွေအစားရှိတာတွေကိုဒါချိန်ကြီးဖို့အတွက်လည်းကျွန်တော်ဒါ battery equalizer လေးပါတခါလေးတွေ့ရက်တက်ဆင်ပေးရပါတယ်ကျွန်တော်တုံးတာရဲ့ inverter ကတော့ဒါ 3kVA hybrid inverter ပဲဖြစ်ပါတယ် 24 volt ဖြစ်ပါတယ် solar အဝင်ကတော့ဒါ 45 to 120 ampere ဖြစ်ပါတယ်ဒီ solar panel တွေတုံးတဲ့အခါမှာဒါကျွန်တော်တို့မဖြစ်မနေတက်ဆင်ပြီးအသုံးပြုရမှာတော့ module စနစ်ပဲဖြစ်ပါတယ်မိုဂျူလစနစ်ကိုတော့ဒါကျွန်တော်တို့အပြင်မှာဒါအချာထားတယ်ဒီမှာဆိုလို့ရှိရင်လည်း AC breaker DC app breaker ကိုပါဒါကျွန်တော်တို့တော်ရက်တက်ဆင်ထားတယ် EPC မီနဲ့ solar နဲ့နှစ်ခုချိန်အောင်ပြီးတော့ millisecond တွေသုံးလို့ရအောင်ဒီမှာကျွန်တော်ဒါ ATS 14ပါတော်ရက်ပြီးတော့တက်ဆင်ပေးတာဖြစ်ပါတယ်ဒါလက်ရှိသုံးနေတာကတော့ solar မီနဲ့ပဲဖြစ်ပါတယ်ဟုတ်ကဲ့ဒီမှာသုံးတာကတော့ဒါလက်ရှိတွေ့နေနေရတဲ့ဒါမီလုံးတွေဒါကျွန်တော်တို့အဓိကသုံးတာပဲဖြစ်ပါတယ်မီလုံးအပြင်မှာပန်ငါတွေပါမယ်အဓိကသုံးတာကတော့ဒါကျွန်တော်တို့ညဘက်ကျန်တဲ့ငါတော်တွေစာကြက်တဲ့ချိန်မှာဆိုလို့ရှိရင်တုံးလို့ရအောင်ဆိုလာစနစ်နဲ့ပြီးပြီးတော့အသုံးပြုတာပဲဖြစ်ပါတယ်ခင်ဗျာဒီလိုကြီးမင်းတို့ကျွန်တော်ပိတ်ဆက်ပေးခဲ့တာကတော့ SCD 3 kW hybrid inverter ဆက်လေးပဲဖြစ်ပါတယ်ဒီ inverter ဆက်လေးရအားသာချက်ကတော့ဒါဆိုလာနဲ့ EPC မီးဆက်ဝင်းတာပိုင်းအစားရှိတိုင်းနဲ့တွက်ဆက်ပြီးတော့သုံးနိုင်ပါတယ်ဒီဘက်မှာဆိုလို့ရှိရင်ဆိုလာတိုင်းရနေပြီးတော့ယူပြီးသုံးတာဖြစ်တဲ့အတွက်မီတာကောက်ကိုခွင့်ပြကန်လုံးလေးချာချွေတာပေးပါတယ်ကျွန်တော် power solar ကင်မာကိုယုံကြည်ခြင်းနဲ့အပေးွားတဲ့တိပိကရက်စိတ်ရွှေဘူးကြောင်းတိုင်းမှာရှိတဲ့ဆရာတော်နဲ့တကွာရဟန်းတန်ဃာတို့ရဲ့အားလုံးကိုလည်းတပည့်တော်တွေကနေပြီးတော့ဒီနေရာနေပြီးတော့ဥခိုက်ပါတယ်ယုံချင်းကဲ့ရဲ့ဖြစ်တဲ့အပြင်မှာမှာတပည့်တော်တို့ပါဝါဆိုလာမြန်မာကိုဒါယုံချင်းနဲ့ဝယ်ယူအပေးွားတဲ့အတွက်ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ပါဝါဆိုလာမြန်မာရဲ့ hotline ဖုန်းနံပါတ် 0950523 ကို4362998 9303996ကိုလည်းဆက်သွယ်ပြီးတော့လည်းစုံစမ်းမေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ